ခိုင်နှင်းဝေကတော့ခွေးလုံးလုံးဖြစ်ပါပြီเนาะခိုင်နှင်းဝေရဲ့ရုပ်မှမှုတွေကတော့လုံးဝလုံးဝကိုထိန်းလို့မရတော့ဘူးเนาะပြည်သူတွေက ထောက်ပြလေးလေးပုံမှုပြီးတော့စွာပြလေးလေးပူဆိုးရာကသူ့ရဲ့ယောက်ျားဇင်မြင့်အောင်เนาะတော်တော်လေးကိုဆိုးရာပြเนาะရှက်လက်မရှက်တတ်ကြဘူး တစ်တော့မှာပန်းလာအောင်စူတူတူဦးကပေါ့လေဒါခိုင်နေဝင်နေလေသူနေလေယင်းနေပါလေသူကအချားမြင်ဆရာမလားတော့မသိဘူးပေါ့နော်လက္ခဏာဆရာမပဲဖြစ်နေခိုင်နေဝင်ကိုလည်းတကယ်ကိုပဲလေးစားပါလေခိုင်နေဝင်ဒီထက်မကကဘာကျော်ပါစေဆိုရဲနော်ပို့စလေးတစ်ခုကြောင့် ခိုင်နင်းဝေကပူမူပြီးတော့ဝေဖန်ခံနေရတာဆိုပြီးတော့ခိုင်နင်းဝေရဲ့ယောက်ျားဖြစ်တဲ့သွန်မွိုင်းကြီးနော်ဇင်မြင့်အောင်မီဘီကြီးကသူ့ကိုတော့ပုံဆက်ပြီးတော့တရားစွဲမြေမာညာတိချိန်ချောက်တာပေါ့ဗျာခိုင်နင်းဝေကပတ်စံလွှဲမာရီကိစ္စကိုတည်တည်ချာချာစစ်စစ်ပြီးတော့နော်ကျွန်တော်တို့အချိန်အတူအတွင်းမှာပဲတခါတွေကိုပြန်လွှဲပေးရမယ့်အနေအထားမှရှိတယ်ဒါပေမဲ့သူကအဲ့ဒါကသူ့မှာမုံချောင်လုံးဝလုံးဝပတ်စံလေးနည်းနည်းလေးကိုသူကအချိန်နေဆွဲပြီးတော့နော်မဟုတ်တော့ကလည်းရှောက်ပြောနေရနော်ပို့စတင်လိုက်ဖြတ်လိုက်နေဒစ်ကိုလဲနေတော့တာပဲ အခုဂျွန်လင်တို့ကလည်းပြောပြီနော်ခိုင်နေဝေးဟာတကယ်ကိုမရိုင်းနေပြအရင်ကလေးစားခဲ့တယ်ပြအခုတော့ရေစုံပြောသွားပြီတဲ့နော်ဘာမှမဟုတ်တဲ့ပတ်စံလေးသိန်း30လေးကိုနော်စီမံခန့်ခွဲမှုညံ့ပြီးပြန်လဲလွှဲပေးရမယ်စာအခုလိုမျိုးတော့တစ်ဖက်သားကိုနင်းအောင်လုံနေတဲ့ကိစ္စလုံးဝလက်မခံဘူးလို့ကျွန်တော်အမှုမြအဖိုင်းဝိုင်းအကုန်လုံးကလည်းပြောနေကြပြီလေဖြစ်ပါတယ်နော်ပူဆိုးရာကသူ့ရဲ့ယောက်ျားဖြစ်တဲ့ဇင်မြင့်အောင် နော်ကျတို့တော်တော်လေးကိုစိုးပါတယ်နော်အဲကျတို့ဝေဖန်နေတဲ့သူတွေနော်ခိုင်နေဝေကိုချစ်လို့ push တင်နေတဲ့သူတွေကိုတော့ကျတို့ဒီဟာဥပဒေရရေးယူမင်းဆိုတော့တော်တော်လေးကိုဖင်ရတဲ့ကောင်းမင်းနော်သူအတုံဘွားကြီးဆိုတော့နော်ဘာဘာဖြစ်ချင်နေတာလဲကျတို့မသိဘူး ဆိုတော့ခိုင်နေဝင်ရဲ့အခုနော်လောရက်တွေအကုန်လုံးပေါ်လာပြီသူရဲ့ဒီအလူငွေဘန်းပြပြီပေါ့နော်ကျွန်တော်တို့ကလေးတွေဘန်းပြပြီလှုပ်ရှားခဲ့ကွက်တွေအကုန်လုံးပေါ်လာပြီရှီတောင်ကြမှာနော်ကျွန်တော်တို့အိမ်တွေဘလောက်ရှိကြောင်းနော်ပိုင်ဆိုင်မှုတွေဘလောက်ရှိကြောင်းပေါ်လာပြီဆိုတော့တိုင်းကလုံးဝပြည်သူတွေကတော့ပြည်သူတွေကတော့ခိုင်နေဝင်နော်သူတို့အလေးကောင်းဆောင်ကြီးကိုကျွန်တော်တို့တရားဆွဲဖို့အတွက်မဟုတ်ပါဘူးကျွန်တော်တို့ပြစ်ဆန်ပြန်ပေးဖို့အတွက်တောင်းဆိုနေကြပြီလေဖြစ်ပါရဲ့ဗျာခိုင်နေဝင်ကတော့ခွေးလုံးလုံးဖြစ်ပါပြီ နောက်ထပ်လှူဆဖို့အတွက်တော်တော်လေးကိုခက်ခဲပါတော့မယ်